အားလုံးမင်္ဂလာပါဒီနေ့မှာအိမ်မွေးချပညာဆိုတာဘာလဲဆိုတဲ့အကြောင်းကိုကျွန်တော်ဒီမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့တော့အိမ်မွေးချပညာဆိုတာကတော့လူတယောက်ကိုနီလန်းပေါင်းစုံနဲ့စိတ်ညှို့ပြီးအကြံပေးပြီးတော့အိပ်ပျော်သွားအောင်လှုပ်ချင်းလို့ဆိုလို့ရပါတယ်အဲ့တော့ကျွန်တော်တို့လူတွေမှာအကြံပေးအယမ်းလွယ်တဲ့လူတွေနဲ့အကြံပေးအယမ်းခက်ခဲတဲ့လူတွေလည်းရှိပါတယ်အများစုသောလူတွေသည်ဒါမှအကြံပေးရလွယ်ကူပါတယ်ဒီနေရာမှာအကြံပေးရဆိုတော့ကျွန်တော်တို့ hypnosis စကားလုံးနေနဲ့ suggestion လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ suggestion နေနဲ့ကျွန်တော်တို့လူတယောက်ကိုအိပ်ပျော်သွားအောင်ပြုလုပ်လို့ရပါတယ်အဲ့တော့အိပ်ပျော်တဲ့နေရာမှာလည်းကျွန်တော်တို့အစဉ်အဆက်ရှိပါတယ် superficial hypnosis နဲ့ deep hypnosis ဆိုပြီးတော့နှစ်မျိုးရှိပါတယ်နည်းနည်းလေးအိပ်ပျော်အိပ်တာနဲ့ကျွန်တော်တို့နည်းနည်းကာကာကြီးအိပ်ပျော်အိပ်တာဆိုပြီးတော့နှစ်ပိုင်းပေါ့အဲ့တော့လူတွေကနည်းနည်းလေးအိပ်ပျော်သွားလာပြီဆိုတာနဲ့တိစိတ်တွေငြိမ်သက်သွားပြီးတော့မတိစိတ်တွေစတင်ပြီးတော့လှုပ်ရှားလာပါတယ်အဲ့တော့ဒီလိုအခြေအနေမျိုးကိုတာမန်တိုင်းမှာလည်းပြုလုပ်လို့ရတယ်လို့ကျွန်တော်တို့စိတ်ညှို့ပြီးတော့လည်းလူရဲ့မတိစိတ်ကိုအော်ထုတ်လို့ရပါတယ်အဲ့တော့နေ့စဉ်ကျွန်တော်တို့ကြားသမျှမြင်သမျှတင်သမျှပတ်ဝန်းကျင်ကအရာရာတိုင်းကိုကျွန်တော်တို့ရဲ့တိစိတ်ကမမှတ်နိုင်ပေမဲ့လည်းမတိစိတ်ကတော့အားလုံးကိုမှတ်သားထားပါတယ်အဒါမိတ်ဆွေနေနဲ့မေးလိုက်မယ်ဟာဖြစ်နိုင်ပါမလားဟုတ်ကောဟုတ်ပါမလားပြေကတော့ဟုတ်ပါတယ်မတိစိတ်ဒီကျွန်တော်တို့ရဲ့မတိစိတ်ဒီစက်ကွန်ရှမိုင်းအော်ဒုမဟုတ်အန်ကွန်ရှမိုင်းဒီအရာရာအားလုံးကိုမှတ်သားထားပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လူသားတိုင်းကအကြံပေးရတာလွယ်ကူလို့ဖြစ်ပါတယ်အဲ့လူသားတိုင်းအကြံပေးခြင်းကိုလက်ခံကြရတယ်ဗျလူသားတိုင်းကအကြံပေးခြင်းကိုလွယ်လွယ်ကူကူနဲ့လက်ခံကြတယ်။ဒါကျွန်တော်တို့လူသားတွေရဲ့အကျင့်စရိုက်တစ်ခုပဲ။အတချို့ကတော့ဆိုလိမ့်မယ်ဟာငါတို့ကစိတ်ခိုင်နေစိတ်မာတယ်။ဘသူအကြံပေးတော့မှလိုက်မလိုက်နိုင်ဘူး။ငါလက်ခံခြင်းမှငါလက်ခံလိမ့်မယ်။အဆက်ရှိသဖြင့်ဆိုကြတယ်။ဟဲ့မိတ်ဆွေရကိုကိုကိုမိကုန်းလေးတစ်ခုမေးကြည့်မယ်။ငါတရားကြောက်တတ်သလား။နော်။ဒီတော့မိတ်ဆွေရဲ့တိစိတ်နဲ့မာနတွေရှိနေတဲ့ခါကျတော့တရားမကြောက်ဘူးလို့အမှန်တိုင်းဝန်မခံမင်းနဲ့ပြန်ဖြေခြင်းဖြေလိုက်မယ်။တို့ပဲမစ်စ်အတွင်းထဲမှာတရေကကြောက်တဲ့စိတ်ကရှိနေပါတယ်ကိုကိုကိုတယောက်တည်းအမှန်တိုင်းဘယ်သူမှမရှိတဲ့အချိန်မှာတယောက်တည်းအမှန်တိုင်းပြန်ဖြည့်ကြည့်မယ်ဆိုလို့ရှိလို့ရှိရင်မစ်စ်တရေကြောက်တာကိုဝန်ခံပါလိမ့်မယ်အဲ့တော့ကျွန်တော်ဆိုလိုတာကကျွန်တော်တို့မြန်မာလူမျိုးတိုင်းကတရေတစိကိုကြောက်ကြတယ်မကြောက်ဘူးဆိုတာဟန်ဆောင်တာပါပဲတချို့သောချွင်းချက်တွေလည်းရှိကောင်းရှိမှာပေါ့ဘာကြောင့်မို့ကျွန်တော်တို့တွေကတရားကိုကြောက်ကြလဲဆိုတော့ကျွန်တော်တို့လူမှန်းတိတဆအရွယ်ကလေးကကျွန်တော်တို့ရဲ့မိဘလူကြီးတွေနောက်ပြီးတော့တငယ်ချင်းအပေါင်းအသင်းတွေကတရားဆိုတာကြောက်စရာကောင်းတယ်ကြောက်စရာပုံစံအမျိုးမျိုးရှိတယ်စတဲ့နီးအမျိုးမျိုးနဲ့ကျွန်တော်တို့ကိုစနောက်6လေးရှိကြတယ်အစရှိတဲ့စနောက်6တာတွေအားလုံးဒီကျွန်တော်တို့အကြံပေးခြင်းသို့မဟုတ် suggestion ဆိုတဲ့ကျွန်တော်တို့အကြံပေးတာပါပဲ suggestion ပါပဲအဲ့ဒီ suggestion တွေဒီအကြံပေးချက်တွေဒီကျွန်တော်ရဲ့မသိစိတ်တွေကိုဟိုးငဲငဲကလေးကတည်းကဝင်နေပြီဒါဒီခဏတာလေးမှတ်မိတာမဟုတ်တက်တက်လုံးဆွဲသွားတာဒါဒီထင်ရှားတဲ့အကြံပေးချက်သို့မဟုတ် suggestion ပါပဲအဲ့တော့ကျွန်တော်ဗီဒီယိုလေးအကျိုးရှိလိမ့်မယ်လို့ကျွန်တော်လည်းယုံကြည်ပါတယ်နောက်ထပ်ဗီဒီယိုတွေကိုလည်းဆက်ပြီးတော့create လုပ်ပေးသွားပါမယ်အားလုံးကိုကျေးဇူးများတင်ပါတယ်